mo bu mi duro da tiene la mi duro o da tiene la mi duro o le mi le tiene mi le le dai ne fa ba bu ti au la ra ni le do ma la no dai na dai na mi ka yai ba le nyu ne im ti ti ro mi ya ga lou ba ra ba do juma ro na juma ro di ne da wa ga ku la ba ga ne mi le nai ta tha ne ya la ba do tha la ba ne ya ni juma u le o le che di da kha ya ba la do ကိုသားသူရရာဘလို့မမရှောင်းနိုင်လို့မမရှောင်းရတာအညီမလေးရောသိတာလုံးလို့သမီးလေးလည်းဖတ်ပေါ်ရရလားမီးလေးရောပါအဲ့ဒါကိုနေစီလားလဲမသိရှင်းရလားလဲမသိနေတော့လို့နေဝါသမီးလေးကငါတော့ချမ်းသာခွင့်ပြုကြပါငါမတတ်ပါနဲ့လေပြောပါတယ်တဲ့ကြောက်ကြလည်းမရှိတော့ဘူးငွားရီရောအကုန်လုံးအိုးပြီးအိမ်ပြီးအဖြစ်နေတော့တာပါသမီးလေးလည်းကဲသေးပြေးကြပါလို့ကြားပြေးကြပါလို့ကျွန်တော်တို့ကြတော့ပြောတော့ကြတာညီတို့ကာခွယ်ညီတို့ကာခွယ်ရေးတယ်ဘယ်ညီတို့တွေကိုတတော်ရဲမှာလဲသွားလို့မြားအခေခွင့်ရေးမှာလဲပြောင်းမှုကြဲလို့မှာပြောင်းမှုဖတ်လို့လို့မြားဖြစ်နေပါတယ်သူတို့ကရွာသားဘယ်တော့သွားတယ်ဖုံးလန့်ဆက်တယ်နောက်ကလိုက်ချောင်းတယ်ဖမ်းတယ်ဘုံကတော့ဆွတ်လို့မြားပါဒါကြောင့်မို့ကျွန်တော်တို့ကကျင်းတော်နဲ့ကြရနေတယ်ရွာသားတွေဖြစ်နေပါသူတို့ပြောတော့ညီတို့အတွက်ဖွဲ့သွားတာဖွဲ့သွားတာဘုံကမိန်ဝင်ပြောသွားတာညီတို့အတွက်ဖွဲ့အဲ့လိုပြောသွားတာလေဒါပေမဲ့ဒီလူတတ်ရဲ့ဘွယ်ဖြစ်နေပါလေအခုလိုဖြစ်ရတာကျွန်တော်တို့အများကြီးဝမ်းနေပါလေဒီတာမီတဲ့နင်းလာတော့မှားလိုက်မယ်ဆိုပြီးတော့ပြုတ်သွားတယ်ဖုံးပြောင်းမထွက်ခဲ့ညင်းတော့ငါနဲ့လေးညတ်တအနေနဲ့ကိုဖက်အထောင်သားတအိမ်ချာကြတော့ပြုတ်ရဲ့အကိုအကြီးဆုံးပဲဖုံးကြီးကြောင့်အုတ်တထိုင်းကိုဆွတ်တဲ့အတက်ကိုတနတ်နဲ့ပြစ်လိုက်ထားစိန်တူးတို့ဒီမင်းကိုတို့ကပြစ်လိုက်တဲ့အချိန်ကြတော့ဖုံးကြီးကြောင့်မတက်နိုင်မဲ့နောက်ဖဲပလက်လမ်းကြတာအဲ့ဒီကျုပ်ရဲ့အကိုကြီးရဲ့ခဲမလေးရလည်းမတက်နိုင်တော့အုတ်တရားကနေချောချောကြတော့သူ့လေတနတ်မှန်ပြီးသေးတာသေတော့နှစ်ယောက်သလုံးမီးတဲ့သင်သွားလို့ကြိုးရာတောင်းမှမကောင်းဘူးနောက်တစ်ဆုံးကြတော့လည်းဒီမလေးရလည်းသူ့ဟိုဟာကျုပ်ရဲ့မောင်မွေးတဲ့သမီးအကြီးပေါ့အဲ့ဒီဟာကလည်းသူ့ကလေးကပါလာတော့PDF တွေကခေါ်သွားတာ PDF တွေခေါ်တဲ့နောက်လိုက်သွားတာပြည်ကြတော့လဲအောင်မီအောင်မီလိုက်ပြောပြီးတော့ညာလုံးတွေထုတ်ပြီးတော့ရှော့ဟိတ်ရှော့ဟိတ်နေရလဲပြောလို့မဆုံးဘူး PDF တွေဆက်ဆက်သွားတော့ကျမတို့ကလုံးဝကိုမကျင်တတ်ပါဘူးဒီရပေါ်ရပေါ်တာရတာပြီးပြီးတော့တို့တို့ရအောင်လာပြီးတော့ဒီလိုကြရပါလေ။အင်းနန်ဒီကြီးကရှိရကျတော့ပြောတာကဒါတော့အင်းကိုလည်းကိုတူအိတ်ဝီဆိုဟေကိုတူအိတ်ဝီဆိုဟေလို့ပြောပါတယ်ရ။ကျွန်တော်ကတော့လက်ရှိတဲ့မေအိုကြီးနဲ့ဖုန်ကြောက်သွားရှောင်းနေရတော့မပြတ်ပါဘူးခင်ဗျ။ဖုန်ကြောက်နေပဲနှမ်းကြည့်ရတာ။သူတော့မိမအိမ်မတွေတော့သူတော့မိမကိုသူတော့ခေါ်သွားကြတာခင်ဗျ။သူတော့လုံးဝသူတို့ဘက်ကိုလည်းပြေးပါဘူးခင်ဗျ။သူတို့ကရတော့ကိုရွာသူကိုရွာသားဖြစ်ပြီးကိုရွာအင်းမျိုးပြီးရချိုးနေကြတာပါခင်ဗျာသူလောက်ရက်ကြီးကလူပသာတဲ့အလုပ်တွေကလုံးကြီးကြတာပါခင်ဗျာသူတို့ကကြတော့ပြည်သူအတွက်ပြည်ပြည်သူတွေကိုဒုက္ခပေးတာပါခင်ဗျာသူလောက်ရက်ကြီးကတိတ်ဆလောင်းပါအတိမရှိတဲ့လောက်ရက်ကြီးကလုံးနေကြတာပါခင်ဗျာကျွန်တော်သားရရောက်ကိုအပြည့်ဘက်ကိုခေါ်ထုတ်ပေးခေါ်ထုတ်ပေးတယ်ပြောရပါတယ်ခင်ဗျာကျွန်တော်တို့ကမိမအမမေအူဒူရောတော့ပါသွားတယ်ကျွန်တော်သားရည်ကူပါသူတို့ကခေါ်ထုတ်ချင်နေတာပါခင်ဗျာကျွန်တော်တော့တော့မပြေတော့ပါကျွန်တော်သားရည်ကိုပြည်ရဖွဲ့ရဝင်းနေချင်တဲ့ပုံစံမျိုးနဲ့ခေါ်ထုတ်ကြတာပါခင်ဗျာကျွန်တော်ရဲ့အသေးလေးကိုဆွပြောတယ်လို့ခံစားပါတယ်ခင်ဗျာကျွန်တော်ပြည်လည်းအသေးကြည့်တော့ကျွန်တော်ပြင်းရင်းနဲ့ငါအိမ်မှာငါရွာမှာအစ်ကမဲသူတို့သိတော့ငါမြေကိုအထုပ်မခနိုင်ဘူးလို့ပြောပါတယ်။ကျွန်တော်တို့မအူရသေးတဲ့ဆွဲထုတ်တယ်လို့ခံစားပါတယ်ခင်ဗျ။